ဒီ VM ကိုချိတ်ပြီးသားကျွန်တော်ဒီ VM ဝင်ဖြူရှင်းဆိုတာဒီ Mac OS မှာခေါ်ရခေါ်ပေါ့ကျွန်တော်ဘာဝဲထားရမလဲဆိုဒီ VM ဝင်ဖြူရှင်းဆိုတာဒီ Mac OS မှာခေါ်ရခေါ်ပေါ့ကျွန်တော်ဘာလုပ်မလဲချိတ်ရမယ် GNS3 ချိတ်တဲ့စတက်ကတော့ configure ဖြစ်မှာဆိုလို့ကျွန်တော်ပြန်ဖြုတ်ထားတယ်မချိတ်ထားဘူးအဲကျွန်တော်ချိတ်ကြည့်မယ်ပေါ့နော်ဒါကြောင့်ဒီ VM ဝင်ဖြူရှင်းကိုတွန်းလိုက်တယ